ဘောကန်ညက်နေပြီလို့ယူဆပြီဆိုရင်အခုပေးတဲ့ရေတရားကိုလုပ်လိုက်ပါနော်အော်ဆရာရေတရားလေးစပြောလိုက်ပါမယ်အချိန်တူတူအတွင်းမှာပေါ့နော်မြည်သည့်နေသားသမီးမဆူခொနီယသားသမီးအလုံးအခုဆရာပြောတဲ့ရေတရားကိုလုပ်လို့ရပါတယ်ဒါဆိုရင်ကန်ကောင်းစီပါလိမ့်မယ်ဆရာကန်ကဘာလို့ကောင်းသွားမှာလဲကျွန်တော်တို့ဘေးတွေမှာတော့ကန်ကောင်းအောင်လှူဒန်းသင့်တဲ့အရာလေးတွေကိုလှူဒန်းရတယ်ညံ့နေတဲ့အရာလေးတွေကိုအညံ့ချီတဲ့အနေနဲ့ကျွေးမွေးရတယ်ပေါ့နော်။ဥပမာဆိုကြပါစို့ကောင်းတဲ့ကို့အတွက်ကောင်းမွန်တဲ့နံလေးတွေကိုရဟန်းတန်ဃာတွေကိုလှူတာ၊ဖျားကိုလှူတာ၊ရဟန်းတန်ဃာတွေကိုလှူတာမျိုးလုပ်ပြီးတော့ကို့အတွက်ညံ့နေတဲ့အရာတွေကိုကြတော့လိမ့်ဆန်လေးတွေကိုကျွေးမွေးရတာပေါ့နော်။ကျွေးမွေးရအဲ့ဒီလိုလုပ်လိုက်ရင်မိမိရဲ့ကံကောင်းသွားပါတယ်။ဒါကတော့ဗေဒင်းနဲ့တွက်ချက်ပြီးမှရရှိလာတာဖြစ်တဲ့အတွက်အခုဆရာနေသားအလိုက်ပြောပြပေးပါမယ်နော်။နေသားအလိုက်ပေါ့။နေသားဆိုတော့တနင်္ဂနွေနေသားသမီးတွေတနင်္ဂနွေသားသမီးတွေကဘဝတသက်တာမှာကံကောင်းစေဖို့ကံမြင့်စေဖို့ဆိုရင်ဆရာတို့အုံနှုတ်ခေါက်ဆွဲဖြစ်ဖြစ်ပေါ့နော်အုံထမင်းဖြစ်ဖြစ်ဖုန်ကြီးเจ้าအောင်စွန့်ပို့ရမယ်ဖုန်ကြီးเจ้าအောင်စွန့်ပို့ရမယ်အဲ့ဒီလိုစွန့်ပို့ပြီးတာနဲ့ဆရာတို့နွားကိုအစာကျွေးရမယ်တနင်္ဂနွေသားသမီးတွေဘဝတသက်တာမှာကံကောင်းစေဖို့ကံမြင့်စေဖို့ဖုန်တကူတိုးတက်စေဖို့ဆိုရင်ဆရာတို့အုံနှုတ်ခေါက်ဆွဲဖြစ်ဖြစ်အုံထမင်းဖြစ်ဖြစ်ဖုန်ကြီးเจ้าအောင်ပို့ပေးရမယ်ဖုန်ကြီးเจ้าအောင်ပို့ရမယ်ပို့ရမယ့်နေ့ကတော့မိမိရဲ့မွေးနေ့ပေါ့ဗျာတနင်္ဂနွေနေ့ပေါ့ဟုတ်ပြီလားတနင်္ဂနွေနေ့မနေ့တော့ပို့ပေါ့အဲ့တော့အဲ့ဒီလိုပို့ပြီးတာနဲ့ကျွန်တော်တို့ညနေပိုင်းမှာနွားကိုအစာကျွေးပါနွားကိုအစာကျွေးပြီးတော့တနင်္ဂနွေသားသမီးကြီးကံကောင်းစေဖို့ကံမြင့်စေဖို့ဘုံတကူတိုးတက်စေဖို့ဆုတောင်းပါအဲ့တော့ရဟန်းတန်ခါကိုအုံထမင်းနဲ့ဆွန့်ပို့တဲ့အချိန်မှလည်းပဲဆရာတို့ကံမြင့်စေဖို့ကံကောင်းစေဖို့ဘုံတကူတိုးတက်စေဖို့ဆုတောင်းပါဒါကတော့တသက်တာမှာတသက်လုံးမိမိတို့ဘဝတသက်တာမှာမကြခဏဆိုလို့ပြုလို့လို့ရတဲ့ရေရရာပဲဖြစ်ပါတယ်မှမားစီရပါဘူးအဲ့ဒီရေရရာလောက်တာနဲ့ပွင့်သွားပါလိမ့်မယ်ကံနေကောင်းလာလိမ့်မယ်လက်တွေပွင့်လာလိမ့်မယ်ဆရာရေရရာအာမခံပါတယ်နော်ဒါကတော့တနင်္ဂနွေသားသမီးတွေအတွက်ပြောကြပေးတာဖြစ်ပါတယ်အဲ့တော့တနင်္လာသားသမီးတွေတနင်္လာသားသမီးတွေကမိမိတို့ဘဝတသက်တာမှာကံကောင်းစေဖို့ကံမြင့်စေဖို့ကံပွင့်စေဖို့ဆိုရင်ဆရာတို့ကြက်သားဟင်းဖုံးချောင်းဆွန့်ပို့အောင်ဖြစ်ပါတယ်ဆရာကကျမတို့ကကြက်သားဟင်းဖုံးချောင်းဆွန့်မပို့နိုင်ဘူးဆွန့်မပို့နိုင်ဘူးဆိုရင်ကျွန်တော်တို့အင်ကိုကြွရတဲ့ရဟန်းတန်ကောင်လည်းဆရာတို့ကြက်တိုင်းဆွန်းလောင်းလို့ရပါတယ်။ဒါပေမဲ့လောင်းရမယ့်နေ့ဒီမိမိရဲ့မွေးနေ့တနင်္လာနေ့ဖြစ်ပါတယ်။တနင်္လာသားသမီးတွေအတွက်ဆိုရင်တော့တနင်္လာနေ့ဖြစ်ပါတယ်။ပြီးရင်ဆရာတို့ညနေပိုင်းမှာဆရာတို့အုပ်ဩငှက်ကိုအစာကျွေးရပါမယ်။အုပ်ဩငှက်ကိုအစာကျွေးပြီးတော့မိမိတို့ဘဝတသက်တာမှာကံကောင်းစေဖို့ကံမြင့်စေဖို့ကံပွင့်စေဖို့ဘုန်းတော်ကိုတိုးတက်စေဖို့ဆုတောင်းပေးပါ။ဒါကတော့တနင်္လာသားသမီးတွေအတွက်ဖြစ်ပါတယ်။အင်္ဂါသားသမီးတွေရဲ့ဘဝတသက်တာမှာကံမြင့်စေဖို့ကံပွင့်စေဖို့အတွက်ဆိုရင်ယဟန်တန်ကလေးကိုစိတ်သားဟင်းဖုံးချောင်းဆွန့်ပို့ပါအဲတော့ယဟန်တန်ကလေးကိုစိတ်သားဟင်းဆွန့်လောင်းပေးပါအဲ့ဒီလိုဆွန့်လောင်းနေရင်လည်းကံပွင့်စေဖို့ကံမြင့်စေဖို့ဆုတောင်းပေးပါအဲတော့ညနေပိုင်းမှာဆိုရင်တော့ဆရာတို့ခွေးတို့ခိုးတို့ကိုအစာကျွေးပြီးတော့ကံပွင့်စေဖို့ကံမြင့်စေဖို့ဆုတောင်းပေးပါခွေးတို့ခိုးတို့ကိုအစာကျွေးပြီးတော့ဆူတောင်းပါနော်ဆိုတော့ဗောဓုသားသမီးတွေဗောဓုသားသမီးတွေကဗောဓုနေ့မှာဝတ်သားဟင်းဖုံးချောင်းဆွန့်ပို့ပါဝတ်သားဟင်းဖုံးချောင်းဆွန့်ပို့ပါအဲ့တော့ဗောဓုနေ့ညနေမှာစိတ်ကိုအစာကျွေးပါစိတ်ကိုအစာကျွေးပြီးတော့လိုရာဆူတောင်းပါကံပွင့်စေဖို့ကံမြင့်စေဖို့ဆူတောင်းပါအဲ့တော့စိတ်ကရှားရခတ်ရင်စာကလေးကိုအစာကျွေးပြီးတော့ဆူတောင်းပေးပါနော်ဒါကတော့ဗောဓုသားသမီးတွေအတွက်ဖြစ်ပါတယ်ဗောဓုသားသမီးတွေကံပွင့်စေဖို့ကံမြင့်စေဖို့ဖြစ်ပါတယ်ဆိုတဲ့အခါကျတော့ကျွန်တော်တို့ဇာတပရိသားသမီးတွေပေါ့နော်ဇာတပရိသားသမီးတွေကတော့ကျွန်တော်တို့ဇာတပရိနေ့မှာဘုန်းကြီးเจ้าကိုပဲဟင်းပေါ့နော်ပဲကလာဟင်းဇာတပရိနေ့မှာပို့ပါစွန့်ပို့ပါတန်းစွန့်လောင်းလည်းရပါတယ်နော်ပဲဟင်းပဲကလာဟင်းပေါ့နော်အဲ့ဒါပို့ပါအဲ့တော့ဇာတပရိနေ့ညနေမှာပဲဝတ်ကိုအစာကျွေးပြီးတော့ကံမြင့်စေဖို့ကံစားတာပွန်လန်းတိုးတက်စေဖို့ဆုတောင်းပေးပါဒါကကြာတပရိသားသမီးတွေအတွက်ဖြစ်ပါတယ်တောက်ကြသားသမီးများတောက်ကြသားသမီးတွေကတော့တောက်ကြနေ့မှာကံစားတာပွန်လန်းတိုးတက်စေဖို့အတွက်တက်တက်လော့ဆွန်ဟင်းပေါ့နော်တက်တက်လော့ဆွန်ဟင်းနဲ့ဖုံးချောင်းဆွန့်ပို့ပါတောက်ကြနေ့ပို့ပါကံစားတာပွန်လန်းတိုးတက်စေဖို့ဆုတောင်းပေးပါအဲ့တော့တောက်ကြာနေညနေမှာမြောက်ကိုအစာကျွေးပါမြောက်ကိုအစာကျွေးပြီးတော့ကံပွင့်စေဖို့ကံမြင့်စေဖို့ဆုတောင်းပေးပါအဲ့တော့စနေသားသမီးတွေဖြစ်ပါတယ်
စနေသားမီးတွေတသက်တာမှာကံမြင့်စေဖို့ကံပွင့်စေဖို့အတွက်ကအမဲသားကိုပုံချောင်းဆွန့်ဖို့ပါတန်းစုံလောင်းလဲရပါတယ်ကံပွင့်စေဖို့ကံမြင့်စေဖို့ဆုတောင်းပေးပါအဲ့တော့ဘုံကြောင်းကိုအမဲသားမပို့ခြင်းဆိုရင်노တမင်းလည်းပို့လို့ရပါတယ်စနေသားသမီးတွေเนาะအဲ့တော့စနေနေ့ညနေမှာတမင်းကိုအစာကျွေးပါတမင်းကိုအစာကျွေးပြီးတော့ကံပွင့်စေဖို့ကံမြင့်စေဖို့ဆုတောင်းပေးပါဒါကတော့ကိုနေရသားမီးအားလုံးဘဝတသက်တာမှာအမြဲတမ်းပြုလုပ်လို့ရတယ်ကံပွင့်ကံမြင့်စေတဲ့တသက်တာရေရအစီအမဲဖြစ်ပါတယ်အဲ့တော့အဝေါငတ်တို့တမင်တို့မြောက်တို့အကြတော့ဆရာတို့လိမ့်ဆန်ရုံမှာပဲရှာလို့ရမှာဖြစ်တဲ့အတွက်အိုကံမြင့်စေဖို့ကံကောင်းစေဖို့အတွက်ဆိုတော့အပင်ပန်းခံပြီးတော့ပြုလုပ်ပါလို့ဆရာပြောချင်ပါတယ်အဲ့တော့ဒါကဘေးရင်ရေရာနီးနဲ့ဆရာပေးထားတာဖြစ်တဲ့အတွက်ကံမြင့်ပါလေကံပွင့်ပါလေမိမိတို့ရဲ့နေနံလိုက်ပေးထားတာဖြစ်တဲ့အတွက်အမှားရမရှိပါဘူးအဲ့တော့ယုံကြည်တဲ့သူများပြုလုပ်လို့ရပါတယ်ခင်ဗျာကျွန်တော်ကတော့ရွှေဒဂုံဘုရားတောင်မမုတ်ကဘေးရင်ဆရာထူအောင်လည်းဖြစ်ပါတယ်ခင်ဗျာအလုံးမဲ့ကိုစိတ်နှပြန်ချမ်းသာချမ်းသာကြပါစေ။